အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TDL Thailand Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တင်ပေးတဲ့ refer ရှာစရာမလိုတဲ့ crypto free site တွေကိုကြိုက်နေတဲ့ရင်တငယ်ချင်းတို့ရဲ့ YouTube ကနေ TDL Thailand လို့ရိုက်ရှာပြီး subscribe လေးဝင်နှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီတစ်ခါမကြခင်မှာလစ်တော့မဲ့ PXR သမားတွေအတွက် PXR network address ထည့်နည်းလေးကိုတင်ဆက်ပေးသွားပါမယ်Twitter ထဲကကျွန်တော်ပြထားတဲ့ PXR network code address ကို copy ယူလိုက်ပါပြီးရင်တငယ်ချင်းတို့ရဲ့ Trail Wallet ထဲကိုဝင်သွားလိုက်ပါကျွန်တော်ပြထားတဲ့အဝိုင်းနေရာလေးကိုနှိပ်ပေးပါပြီးရင်အပေါင်းလက္ခဏာလေးကိုဆက်နှိပ်ပေးပါ ET8 နေရာမှာ ARB ရိုက်ရှာလိုက်ပါTwitter က copy ယူထားတဲ့ address ကိုပတ်ချပေးပါ info ကိုနှိပ်ပေးလိုက်ရင်ရပါပြီဒါဆို PXR network ရဲ့ ARB address ရသွားပါပြီအကောင့်မဖွင့်ရသေးရင်ကျွန်တော်ရဲ့ code ကိုယူသုံးနိုင်ပါတယ်ဒါဆိုလောက်ပါပဲဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်တငယ်ချင်းတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်